Education Channel. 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 Good morning, class. ပြီးခဲ့တဲ့သင်ခန်းစာမှာဒသမရန်အင်္ဂလိပ်စာဖတ်စာအုပ် Unit 2 Too much knowledge make it fools မှာပါတဲ့စာပိုက်တွေကိုဖတ်ပြီးနားလည်မလဲသိရအောင်ဆန်းစစ်တဲ့ကွက်လက်ဖြစ်မေးခွန်းတွေကိုဘယ်လိုဖြေရမလဲဆိုတာကိုလေ့လာပြီးွားပြီဆိုတော့ဒီတစ်ပတ်မှာစာပိုက်ကိုအခြေခံပြီးမေးတဲ့မေးခွန်းလေးတွေအမေးဖြေတွေကိုဘယ်လိုဖြေမလဲဆိုတာကိုလေ့လာကြရအောင်ဖြေပါဆရာမမေးခွန်းတွေမေးတဲ့အခါမှာ WH question နဲ့ Yes No question ဆိုတော့မေးခွန်း2မျိုးရှိတယ်။အကြမ်းဖျင်းအားဖြင့်အသုံးများတဲ့ WH question 73ခုရှိတယ်။ Who, whose, whom, what, which, when, where, why, how many, how much, how often, how long အဲ့ဒါကြီးရဲ့အဓိပ္ပာယ်ကိုနဝမတန်းမှာတုန်းကအသေးစိတ်ရှင်းပြခဲ့တယ်။မှတ်မိကြသေးရဲ့လား။မှတ်မိပါရဲ့ဆရာမ။အဲ့တော့မေးခွန်းနဲ့အဖြေနဲ့2မျိုးရှိတယ် How many years did the four young men study under the professor ဆိုတဲ့မေးခွန်းနဲ့ The four young men studied under the professor for 3 years How many years did the four young men study under the professor ဆိုတဲ့မေးခွန်းနဲ့ The four young men studied under the professor for 3 years ဆိုတဲ့ဝါကျနှစ်ကြောင်းရဲ့ what order ကွာခြားချက်ကဘာလဲဆိုတာကိုပြောပြပါ WH question နဲ့မေးရမေးခွန်းမှာမေးခွန်းစကားလုံးရဲ့နောက်မှာ helping verb plus subject plus main verb plus object ဖြစ်ပြီးပြန်ဖြေတဲ့အခါ subject plus helping verb plus main verb plus object ပုံစံနဲ့ what order ပြောင်းပြီးပြန်ဖြေပေးရပါမယ်ဆရာဟုတ်တယ်အဲ့တော့ဒီမှာ how many question words now did helping verb the four young men subject study main verb เนาะအဲ့တော့WH question word helping verb subject main verb ဆိုတဲ့ပုံစံနဲ့ရေးပေးမယ် The four young men subject main verb ဆိုတဲ့ပုံစံနဲ့ပြန်ပြီးတော့ subject helping verb main verb ဆိုတဲ့ပုံစံနဲ့ပြန်ပြီးရေးရပါတယ်ကဲဒသမတန်းအင်္ဂလိပ်စာဖတ်စာအုပ်စာမျက်နှာ7 Unit 2 Too much knowledge make it fools Line number 15 ကနေပြီးတော့ line number 27 အထိစာပိုက်3ပိုက်ကိုဖတ်ကြည့်ကြရအောင် Not quite comprehending what the great teacher meant, they looked at one another but said nothing, and after paying their respects to their professor, set forth on their journey home. After traveling for a number of days, their dry rations ran out, and the pot and the grain given to them by their professor came in very useful indeed. How thoughtful our great teacher is, they felt, and got down to the business of cooking themselves a meal. There was rice enough for all 4 of them all right, but they will have to do something about the curry. So they drew lots for the different tasks
to be carried out in order to get a decent meal. Thus, the man of music and dancing was to cook the rice. The medical was to buy meat and fish. The astrologer was to gather vegetables. And the philosopher was to get some ghee, which is clarified better, to cook the curry in. And thus, each set out to do his task. ကဲစာပိုက်ဖတ်ပြီးဆိုရင်နံပါတ် 1B ရဲ့ instruction ကိုတရားလောက်ဖတ်ပြပါဦး Answer each question in one sentence. အတိပ္ပယ်က မိဘတွေကိုဝါကြတစ်ကြောင်းနဲ့ဖြေဆိုရမှာဖြစ်ပါတယ် ဟုတ်တယ်ကဲအခုမေခွန်းနံပါတ်1ကိုကြည့်ရအောင် Okay. Maybe number 1 why did the four young men look at one another without saying anything? မိကမှာ why နဲ့မေးထားလို့ဘာကိုသိချင်လို့မေးတာလဲ ဘာကြောင့်ဆိုတဲ့အကြောင်းပြချက်ကိုမေးရပါဆရာမ ဟုတ်ပါတယ်လူငယ်လေး၄ယောက်စကားမပြောဘဲဘာကြောင့်တယောက်မျက်နှာတယောက်ကြည့်နေရတာလဲလို့မေးတာပါမိကမှာ question word helping verb subject main verb ဖြစ်နေပါတယ်ဒီတော့မိကုန်းကိုပြန်ကောက်မယ်ဆိုရင် The four young men looked at one another without saying anything ပါဆရာမ ဟုတ်တယ် The four young men looked at one another without saying anything ဟုတ်ရဲ့လားအဲ့တော့ point နဲ့မေးရင်များသောအားဖြင့်ဘယ်လိုပြန်ဖြေလေ့ရှိသလဲ because တော့ sense နဲ့ဖြေပါဆရာ ဟုတ်တယ် as တို့ follow နဲ့လည်းဖြေတာတွေ့ရပါတယ် မှန်ပါတယ်အဲ့တော့ point နဲ့မေးရင်အများစုကအကြောင်းပြချက်ကိုမေးလို့ because နဲ့ပြန်ဖြေရတာများပါတယ်ဒါဆိုရင်စာပိုက်ထဲမှာအဖြေပါတဲ့စာကြောင်းကိုတရားတော်ဖတ်ပြပါဦး Not quite comprehending what the great teacher meant, they looked at one another but said nothing. because နဲ့ဖြေမယ်ဆိုရင် because not quite comprehending လို့ရေးလို့ရသလား မရပါဘူးဆရာမ ဒါဆိုရင် because ရဲ့နောက်ကဘာလိုက်မလဲ Because ဆိုရင်နောက်က subject plus verb လိုက်ပါတယ်ဆရာမ ဟုတ်တယ်အဲ့တော့ subject plus verb ကဲမှန်တယ် because ရဲ့နောက်က subject plus verb ဆိုရင် subject က they verb က not quite comprehending ဒါဆိုရင်သူတို့နားမလည်တော့ကြောင်းလို့ပြန်ဖြေရမှာဖြစ်တဲ့အတွက် not comprehending ကိုဘယ်လိုပြောင်းပေးရမလဲ တေချာ comprehend လို့ပြောပြပါမယ်ဆရာမ ဟုတ်တယ်အဲ့တော့အတိတ်ကအကြောင်းကိုပြောတာမို့လို့ did not comprehend လို့ past tense သုံးဖို့လည်းမမေ့ပါနဲ့အောင်ကဲတရားလောက်ဖြည့်ကြည့်ပါဦး The four young men looked at one another without saying anything because they did not comprehend what their teacher meant. ဟုတ်တယ် 2 plus verb infinity နဲ့ရောဖြေလို့မရဘူးလားဆရာမ ဒီနေရာမှာဘာကြောင့်လဲလို့မေးတဲ့အတွက်ကြောင့်မလို့ to plus verb infinitive နဲ့ဖြေလို့မရပါဘူးရည်ရွယ်ချက်ကိုမေးမှ to plus verb infinitive နဲ့ဖြေဖို့စဉ်းစားကြရမယ်ဥပမာ line number 24 မှာ thus the man of music and dancing was to cook the rice the medical was to buy meat and fish လို့ပေးထားပြီးတော့အဲ့စာပိုက်ကိုဆက်ဖက်သွားလိုက်မယ်သူ့ရဲ့အောက်တစ်ကြောင်းမှာ the medical went to the nearest village and there in the bazaar he found various kinds of meat and fish ဆိုတာကိုတွေ့မယ်ဒီပေါ်မှာအခြေခံပြီး why did he go to the nearest village ဘာလို့အနည်းဆုံးရွာကိုသွားတာလဲလို့မေးပေမဲ့ဒီနေရာမှာရည်ရွယ်ချက်ကိုမေးလို့ he went to the nearest village to buy meat and fish လို့ဖြေရမှာဖြစ်တယ်နားလည်ကြရဲ့လား နားလည်ပါရဲ့ဆရာမ ကဲဒါဆိုလို့ရှိရင်မေကွန်း number 2ကိုတရားလောက်ဖတ်လိုက်ပါဦး One did the pot and the grain given to them by their professor become useful. ဟုတ်တယ်အဲ့တော့မေကွန်း number 2
Okay. Question number 2 when did the pot and the grain given to them by the professor become useful? When ဆိုတော့ဘာကိုသိချင်လို့မေးတာလဲ အချိန်ကိုသိချင်လို့မေးတာပါဗျ ဒီမေးခွန်းကိုပြန်ကောက်မယ်ဆိုရင် subject နဲ့ verb ကဘာဖြစ်မလဲ Subject က the pot and the grain verb က become useful ပါဆရာမ ဟုတ်တယ်အဲ့တော့ subject က the pot and the grain verb က become useful ဒါဆိုရင် given to them by the professor ကိုဘယ်မှာထားမလဲ Given to them by their professor က the pot and the grain ကိုအထူးပြုထားလို့သူ့နောက်ထားပါမယ်ဆရာမ Okay. Become useful ကလည်း past tense ဒီနဲ့မေးထားလို့ became useful ပြောင်းပေးရပါမယ်ဆရာမ မှန်ပါတယ်ဒါကြောင့် the pot and the grain given to them by the professor became useful လို့အဖြေကိုပြန်ကောက်ရမယ်ကဲစာပိုက်ထဲမှာဘယ်စာကြောင်းမှအဖြေရှိတယ်လဲအဖြေပါတဲ့စာပိုက်လေးကိုဖတ်ပြပေးပါဦး After traveling for a number of days, the dry rations ran out, and the pot and the grain given to them by the professor came in very useful indeed. ဟုတ်ပါတယ်မိဘမှာဝဲနဲ့မေးထားတဲ့အတွက်ဝဲနဲ့ပြန်ဖြေဖို့လိုပါတယ်ကဲဒါဆိုရင်အဖြေက The pot and the grain given to them by their professor became useful when their dry rations ran out after traveling for a number of days. ဟုတ်တယ်သိကောင်းတဲ့အဖြေပါကဲလက်ခုပ်တီးပြီးချီးမွမ်းပါဦးဒါပေမဲ့ after traveling for a number of days မပါရင်ရောရလား ဆရာပေးလိုက်တဲ့ဆန်နဲ့အိုးကဘယ်ချိန်မှအသုံးဝင်လာလဲမေးလို့ when their dry rations ran out သူတို့ရိတ်ခါပြတ်တဲ့အခါလို့ဖြေထားပြီးဖြစ်ပါတယ်အဲအကြောင်း after traveling for a number of days မပါပဲအဖြေကပြည့်စုံနေပါပြီဆရာမ မှန်ပါတယ်ကွယ်နောက်ဒီနေရာမှာ the pot and the grain given to them by the professor became useful ကိုအဓိကဝေကြ main clause when ပါတဲ့ဝေကြကို when clause လို့ခေါ်တယ်အဲ့ဒီ when clause ကို main clause ရဲ့ရှေ့မှာထားဖြစ်ရင်လည်းရပါတယ်ကဲခိုင်သက်စုမှုအဖြစ်လေးပြောပါဦး When their dry rations ran out after traveling for a number of days, the pot and the grain given to them by their professor became useful. မှန်ပါတယ် when clause ကိုရှေ့ရထားရင်းမယ်ဆိုရင် comma ထည့်ပေးရမယ်နော်ကဲတပည့်တို့ question number 1နဲ့2ကိုနမူနာအနေနဲ့အတူတူဖြည့်ပြီးပြီကဲမေခွန်းနေမေးစရာရှိသေးလား ရှိပါဦးဆရာမ ကဲမရှိရင်ကျန်တဲ့မေခွန်း3 4 5ကိုအုပ်စုလေးဖွဲ့ပြီးတော့ဖြည့်ကြည့်မယ်ဒီတစ်ခါတော့တီချာက9ယောက်တစ်ဖွဲ့မဟုတ်ဘဲနဲ့4ယောက်တစ်ဖွဲ့ဖွဲ့ပေးလိုက်မယ်เนาะအဲ့တော့4ယောက်တစ်ဖွဲ့တိုင်ပင်ပြီးတော့ဖြည့်ကြည့်ရအောင်ဒီဘက်က main ကလေး4ယောက်က group A ဒီဘက်က main ကလေး4ယောက်က group B နောက်ကယောက်ျားလေး4ယောက်က group C နောက်က group D เนาะဒီအလယ် row ကပါလေ group E ကဲဒါဆိုရင်4ယောက်တစ်ဖွဲ့တိုင်ပင်ပြီးတော့ဖြည့်ကြည့်လိုက်ပါဦး အားလုံးဖြည့်ပြီးသွားကြပြီလား ဖြည့်ပြီးတော့ပါဆရာမ ကဲပြီးသွားပြီဆိုရင်အားလုံးမတည့်ရမယ်အခြားအဖွဲ့အတငယ်ချင်းတွေနဲ့အဖြေတိုက်မယ်အဲ့တော့9မိနစ်အချိန်ပေးပြီးတော့ဟာလာပြီးရင်ကိုယ့်နေရာကိုပြန်ထိုင်မယ်ဟုတ်ပြီနော်ကဲအခြားအဖွဲ့အတငယ်ချင်းနဲ့အဖြေတိုက်ကြည့်ရအောင်ကဲအချိန်ပြည့်သွားပြီဆိုတော့ကိုယ့်နေရာကိုပြန်ထိုင်ကြမယ် Number 3မေခွန်းကို group A ကဘယ်သူဖြေမလဲ သမီးဖြေပါမယ်ဆရာမ The four youths find that their great teacher is very thoughtful. ထိုင်ပါကွယ်ကျန်တဲ့သူတွေရောအဖြေကသူ့အဖြေတိုင်းပဲလား မတူပါဘူးဆရာမ The four youths found that their great teacher was very thoughtful though past tense နဲ့ဖြေရမယ်ဆရာမ တဲ့မှန်ပါတယ်လက်ခုပ်တီးပြီးတော့ချီးမွမ်းလိုက်ကြပါဦး How did the four youths find their great teacher ဆိုတာလူငယ်လေးယောက်ကသူ
သူတို့ဆရာကိုဘယ်လိုထင်တယ်လဲသူတို့ဆရာကဘယ်လိုလူမျိုးလဲလို့မေးတာပါဘယ်လိုတွေ့တယ်လဲလို့မေးတာမဟုတ်ပါဘူးစာပိုက်ထဲမှာ how thoughtful our great teacher is they felt လို့ဆိုပြီး direct speech နဲ့ပေးထားပါတယ်ဒါကြောင့် direct speech နဲ့ပေးထားတဲ့ our great teacher is ကိုအဖြေမှာ indirect speech their great teacher was လို့ပြောင်းရေးပေးရပါမယ် The four youths found that the great teacher was very thoughtful လို့ပြန်ဖြေရပါမယ်မေးထားတာက past tense ဖြစ်လို့ verb တွေကိုလည်း past tense ပြောင်းပေးဖို့မမေ့ပါနဲ့ဒီနေရာမှာ felt that discovered that believed that သူနောက်က plus subject plus verb ဆိုတဲ့အသုံးအနှုန်းလေးရှိတာကိုလည်းမှတ်သားထားပါဦးကဲနောက်မေးခွန်းတစ်ခုဘယ်သူ့ကိုဖြေခိုင်းမလဲကဲ group C ကတာရွေးပေးပါဦးမြန်တို့ဖြူကိုဖြေခိုင်းပါမယ်ဆရာမကဲဒါဆိုရင်မေးမြန်တို့ဖြူ What was the task of the medical The task of the medical was to buy meat and fish ပါဆရာမပြည့်စုံတဲ့အဖြေဖြစ်ပါတယ်ကဲချီးမွမ်းလိုက်ကြပါဦး The medical was to buy meat and fish လို့ပေးထားတဲ့အတွက်အဖြေက The task of the medical was to buy meat and fish ဖြစ်ပါတယ်ကဲအားလုံးအဖြေကိုတစ်ခေါက်လောက်ဖတ်လိုက်ပါဦး The task of the medical was to buy meat and fish ဟုတ်ပါတယ်နောက်ဆုံးမေးခွန်း number 5 What did each you do after drawing lots ဒီမေးခွန်းကိုဖြေဖို့ကဲသမီးကပဲအခြားဖွဲ့အတယောက်ကိုရွေးပေးပါဦး Comprehension ကိုဖြေခိုင်းပါမယ်ဆရာမဟုတ်ပြီကဲကောင်းမြတ်ရှန် Each youth set out to do his task after drawing lots. ဟုတ်တယ်နော် Each set out to do his task after drawing lots လို့ဖြေတယ်မှန်ပါသလားရှင်မေးတဲ့နဲ့မေးခွန်းပါပဲမေးခွန်းက each you နဲ့မေးပြီးသမီးကစာပိုက်ထဲကအတိုင်းနိစ္စရာကိုကိုးရေးတဲ့အဖြေပုံစံဖြစ်နေတယ်ဒါကြောင့်မဖြေသင့်ပါဘူးကဲမေးစရာရောရှိကြသေးလားရှိပါဦးဆရာကဲမေးခွန်းနဲ့အဖြေလေးတွေမှန်ပြန်စစ်ဆေးဖို့အပြန်အလှန်မေးခွန်းလေးတွေကိုဖြေပေးကြပါအဲ့တော့နှစ်ယောက်တည်းမေးမယ်နောက်ကကျောင်းသားကမေးခွန်းမေးပြီးတော့ရှေ့ကကျောင်းသူတယောက်ကဖြေရပါမယ်ကဲအစင်းလေးလောက်ထားကဲအစင်းလေးဖြေကြပြီလားဖြစ်ပါပြီဆရာမကဲဒါဆိုရင် number 1 Why did the four young men look at one another without saying anything? The four young men looked at one another without saying anything because they did not comprehend what their teacher meant. Number 2 When did the pot and the grain given to them by the professor become useful? The pot and the grain given to them by the professor became useful when the dry rations ran out after traveling for a number of days. ဒါမှမဟုတ်ရင် when the dry rations ran out after traveling for a number of days, the pot and the grain given to them by the professor became useful. Number 3 How did the four youths find their great teacher? The four youths found that their great teacher was very thoughtful. Number 4 What was the task of the medical? The task of the medical was to buy meat and fish. Number 5 What did each youth do after drawing lots? Each youth set out to do his tasks after drawing lots. ကဲဒါလို့ဆိုရင်သားတို့သမီးတို့စာပိုက်တစ်ပိုက်ကိုပေးထားပြီးတော့အဲ့ဒီစာပိုက်ထဲမှာပါတဲ့အကြောင်းအရာတွေပေါ်အခြေခံပြီးမေးတဲ့မေးခွန်းလေးတွေဖြည့်ဆိုပုံဖြည့်ဆိုနည်းတွေကိုနားလည်သွားပြီလို့ထင်ပါတယ်နားလည်ကြရဲ့လားနားလည်ပါပြီဆရာမဒါဆိုရင်သင်ခန်းစာကိုဒီမှာပဲရလိုက်ကြစို့ Goodbye class Goodbye teacher thank you teacher Education
and